ตีหล่าเลยมิงลีเดียวဝင်ไต่ตาเลยงาค้านနိုင်มาเลยตัวอ่ะပြောနေတယ်မင်းကပူလာပါတယ်တဲ့ဒီကနေ့ငါကုမတွေ့ရတယ်ဥစ္စာကျမမြန်မာလူနည်းနည်းတတ်ပါရဲ့ရှင်ဗျာနေရင်ဆက်တနာကြီးဟိုတယ်မှာစောင့်နေကျွန်တော်လာခေါ်ရမယ် Sherry she ຫນ້າໄວ້ດວາແລ້ວສໍຕະມີແຫຼະວ່າບໍອືໄປຈ້າເດຍອັດແຫຼະປາແດ່ທຸລຸພະຍາໄຕ່ລັມຂັນຕະວິນດໍລະບໍເນາະຕະວິນດໍລະທີ່ມາມວຍລະຕະມີແຫຼະທີ່ມາມວຍທີ່ມາລູປ້ຽວແດ່ມາມາຈະແມ່ຫင်းໃຈແດ່ເມື່ອວ່າຊິແດ່ດ້ວຍເອົາວ່າບໍ່ຍອມແດ່ອູອະສາຕ້ອງສວຍນໍມາອ້າຍມາເລີຍຊິງງານຊັດຊິງງານຊັດປາມາໂອສິນດີຍາ မင်္ဂလာပါတမီးအဲဆိုင်ဖုန်ဝဲရအင်ဂျီရိုဒီပိုးစိန်လမ်းပေါ့နော်ဂရန်ပိုးစိန်ကွန်ဒိုမှာဒါကတော့ဒီဖက်ရှင်အင်ဂျီဆိုင်ရဲ့ဒီကောင်တာတစ်ခုပေါ့နော်အင်ဂျီအထဲမှာရှိပါတယ်အင်ဂျီစကင်ဆိုရဲနာမည်နဲ့အင်ဂျီစကင်ကန်ကော့စမက်တစ်လေးခွင့်ဖြစ်ပါတယ်ရှင်ဟုတ်ဟုတ်အဘယ်လိုပြောမလဲအဆိုဖီးနဲ့လိုက်ကကြတော့ပို့ပြီးတော့ရောင်းရတယ်ပေါ့နော်လိုက်ကြရအင်ဂျီမ
ိုင်ဟို item တွေလည်းစုံတယ်။ယောက်ျားလေးဝတ်တွေရောမိန်းကလေးဝတ်တွေရော skin care တွေရောဆိုအဆင်ပြေလို့ဒီဘက်ကိုရွှေ့လိုက်တာပါ။ဟုတ်ဟုတ်။အေးဝမ်းသာပါတယ်။တမီးရဲ့ဂုံလေးယူပါတယ်သူတို့။ Sophia ဆိုလည်းစူးစားတယ်။ Angel ဆိုလည်းစူးစား။ Sophia ဆို Angel ထက်တော့ငယ်ရောမယ်နော်။ငယ်ရောမယ်ဟုတ်တယ်။သူတို့တွေကဟိုပါပေါ့။ဟိုမိငယ်လေးနဲ့လူငယ်လူငယ်မိန်းကလေးတွေထဲမှာသူတို့ကဟိုပါပေါ့တက်တစ္ဆစီးပွားရေးလုပ်ငန်းရှင်လေးတွေပေါ့ပေါက်ဆာလေးတွေပေါ့သူတို့သူတို့ရောအများကြီးကိုရီးယားဟို back up နဲ့ support လုပ်ပေးရတာပေါ့အင်္ဂလိပ်ရောလှုပ်ရှင်နေပြောရခဏတော့အင်္ဂလိပ်ရောအဲ့လိုပေါ့ကားတော့ရိုက်ချင်ပါတယ်ဒါပေမဲ့ကိုကလည်းအသက်အရွယ်တခုကရလာတယ်ဆိုတော့စိတ်ကတော့တိတ်တော့မရှိတော့ပါဘူးကြာပြီလားဆိုတမီးအဲ့ဒါ9နှစ်ရှိပြီ9နှစ်ရှိ9နှစ်ရှိပြီဟုတ်တယ်နောက်ဆုံးရိုက်ပြတဲ့ကားလေးဟုတ်တယ်အဲ့လှုပ်ရှင်ရှင်နေအင်ဂျယ်ဟိုးငငယ်လေးကမမီနဲ့လည်းဟိုဟာဘယ်လိုပြောမလဲရှူတင်နေဆိုလည်းလိုက်သွားတာပဲခလေးတရုတ်ဆောင်ကန်းနေပါလေဝင်ပြီးတရုတ်ဆောင်လိုက်တာပဲဆိုတော့အမြဲသူ့ကိုပြောရရိုက်ရှင်ရှင်နေပေါ့နော်ဥမာအဲ့တဲ့တရုတ်ဆောင်နေရာမဟုတ်ပဲနဲ့သူငငယ်တော့ကနာမည်ကြီးခဲ့တဲ့ကားလေးကိုပြန် recreate လုပ်တာမျိုးအဲ့လိုမျိုးလေးကိုကရိုက်ရှင်ရှင်တာကိုမေဟုတ်ကဲလို့အကြောင်းတစ်ခုကြောင့်မြန်မာပြည်မှာအပြီးပိုင်နေရတော့မယ်ဆိုရင်ရှယ်ရီနေနိုင်လားဖရီအူဖရီမာဖီရှပူခရီဆာကရီဖီအလီပီတီမွန်ဒီယာလူတိုင်းလူတိုင်းမှာကိုယ်ပိုင်လွတ်လပ်ခွင့်ဆိုရှိလူတယောက်ရဲ့အကျိုးစီးပွားသူ့ရဲ့ခံစားချက်ကိုမထိခိုက်မနစ်နာဘူးဆိုရင်ဘယ်သူမှမစိုးကိုယ်ကြိုက်လို့နေထိုင်ခံစားခွင့်ရှိတယ်She full of tea set a fetari ve နောက်ဝေးသွားလဲဆိုတော့တမီးရဲ့ဟိုဟာပေါ့ဟမ်အဖေကြောင့်ရေရတယ်အဲ့ဒါလည်းပါတယ်သူတို့ဖေကတိတ်လက်မခံဘူးတဝင်းတော်တာပေါ့နော်တဝင်းတော်တာတမီးလေးရောက်ပြပေးတော့မရဘူးဘာလို့မပြပေးလဲမရဘူးအဖေကမရဘူးအဲအင်းရဲ့စပြီးကိုဝင်ရှိရရလိုက်ရဟုတ်တယ်မိစားပြီးရလိုက်တယ်အဲတချင်းမဲကြိုကြကြိုကြဆိုရဲနောက်ပြီးတော့လူကအဲ့တဲ့တိရုပ်ဆောင်နှစ်နှစ်သုံးနှစ်နေမှတကားပေါ့အဲ့လိုမျိုးလေးအမေရဲ့အဲ့တော့ကရိုက်ရတဲ့ character ဆိုလဲထူးဆန်းတယ်လေနော်တိတ်ပြီးတော့ဘယ်လိုပြောမလဲ history မှာမရှိခဲ့တဲ့ကားလေးပဲတကယ်ဟိုပြင်သစ်ကမိန်းကလေးတယောက်ကပကံအောင်လာလဲဆိုတော့ဇလန်းလေးရဆာအဲ့လိုမျိုးထူးထူးဆန်းဆန်းလေးဆိုတော့အဲ့ကားလေးအစအဆုံးတော့ပြီးအောင်အခုတည်းတော့မကြည့်ဘူးလေ YouTube မှာတပိုင်းတပိုင်းတင်တဲ့ဟာလေးတော့ကြည့်ဘူးပဲအဲ့ကအဲ့အကြောင်းလို့လာမသိဘူးသူကအဲ့လိုမျိုးထူးဆန်းတယ်ပေါ့နော် character လေးရဆာအဲ့ကြောင့်ပြန်ရိုက်စေချင်လိုက်ကြဟုတ်ဒီမမွေးရဒီမမွေးတာတမီးရဲ့ဒီမမွေးဗမာလို့ပြောတယ်ဗမာထမင်းဟင်းကြိုက်ဟုတ်တယ်မမွေးကိုချစ်တယ်ဒီမမွေးချစ်တယ်လို့ရဲ့ဟိုဘယ်လိုပြောမလဲဟိုအစားတောက်ဆိုရင်တော့မအိမ်မားလေအချင်းငန်းဆက်ချင်းငန်းဆက်ပါမကိုအဆင်ပြေတာအဲ့လိုအဲ့တော့အင်းရဟိုမော်ဒယ်နေနဲ့တော့လုံဖြစ်တယ်မော်ဒယ်နေနဲ့လုံဖြစ်တယ်အဲ့ကလည်းဟိုရိုက်ပြီးတော့ထွက်လာတာတော့မရှိဘူးပေါ့နော်ဒါပေမဲ့ခုတော့ပြန်ထုတ်မယ်လို့တော့ပြောတယ်
အဲ့လိုမျိုးပေါ့နော်အဲ့ကနေပြီးတော့တချင်အင်ညာလည်းအလုတ်ဖက်ကိုရောက်သွားတာလည်းပါပါတယ်ဟုတ်ဟုတ်အင်ညာတို့ရတာပေါ့ရှိရဲ့ရှိရဲ့ပါတယ်အပြည့်ပါတယ်အခုဒီလေဆို TikTok တွေလည်းရိုက်တာပဲအဲ့သူကြတော့ဟိုဘာဖြစ်သွားပြီပေါ့တမီးရဲ့လမ်းကြောင်းတစ်ခုပေါ့ရောက်ခါစားဖြစ်နေပြီသွားနေပြီမှန်တဲ့လမ်းကြောင်းလေးပေါ့ဆိုတော့ဒီဒီထက်ပို့ပြီးတော့ဟိုအောင်မြင်ဖို့ပဲဆူတောင်းနေအာပန်ပိုးမယ်အဲ့လိုမျိုးပေါ့အင်းငယ်မချင်းဘာဖလုံးဝမရ तू ကသူ့ရဲ့တိုက်ကတ तू ကစာဖတ်မယ်အိမ်မှာဆိုရင်ကိုကဒါตุ๋ยเหรอรู้มั้ยอยวยอ่ะเผาะแม่ผิดเนี่ยตัวอ่ะอจีเนี่ยผิดเนี่ยตุ๋มวยโชว์มั้ยสาอุบผัดมั้ยตัวอ่ะอ่ะเว้ยไอ้เนี่ยก็อเปลี่ยนตัวมั้ยแค่ไลค์แค่ဆိုရင်တော့မလိုက်ตัวตรุอ่ะไม่รู้ပြောมั้ยเลยสุตะมีเนี่ยมวยอ่ะป่ะตรุอ่ะโหอ่ะญินก้าวเนี่ยปอนเนาะตึกโหส่งมาเสียแล้วไม่รู้ตรุอ่ะตรุม้าด่าหมั่นน่ะก็เลยคว่ชะตัดเดไอ้หลุปอกั่นก้าวเนี่ยပြောอ่ะมั้ยตะมีเนี่ยไอ้หลุမျိုးนี่ปอဟုတ်ကဲ့ဒီထက်လည်းညရဲ့ dream ပေါ့နော်ဆိုင်ခွဲကြီးအများကြီးဖွင့်မယ်အလုပ်တွေလုပ်မယ်ဒီ life နဲ့ပတ်သက်ပြီးဆိုလည်းညတို့အများကြီး season ထားတာလေး plan ထားတာလေး update လုပ်ဖို့ပေါ့နော်အားမျိုးလေးရှိရဲဆိုတော့ညရောဒီပညာတော့လုပ်ဖြစ်တော့မယ်တော့မထင်တော့ဘူးစီးပွားရေးပဲပေါ့ဟုတ်fashion မိုင်းကိုပဲညရောဆိုမျိုး update လေးလုပ်ဖို့ upgrade လုပ်သွားဖို့ရှိပါတယ်ဟုတ်ဟုတ်ခုလိုဟိုဒီဖန်သားပြင်ပေါ်မှာပြောခွင့်ဆိုခွင့်ရတဲ့အတွက်လည်းရန်ကျေးဇူးတင်တယ်ဟိုဟာ Sunday เนาะ Sunday ဟုတ်တယ် Sunday ကိုကျေးဇူးတင်တယ်ဒီပရိသတ်ကြီးတွေကိုလည်းအမြဲတမ်းရင်ထဲနဲ့အပြည့်တရိရတယ်ရှိနေတယ်ဆိုတာလေးပြောချင်ပါတယ်ဟုတ်ကဲ့အင်ဂျင်နီယာကိုဟိုဟာပေါ့နော်အာတော်တော်များများကအင်ဂျင်နဲ့ဆိုဖီယာကိုဆို live sale မှာဆိုအရန်အားပေးကြတယ်ပေါ့နော်အဲ့အတွက်လည်းအညာကျေးဇူးများကြီးတင်ပါတယ်နောက်ပြီးတော့ပြောမလဲမိမေကိုခုချိန်ထိချစ်ပေးကြတယ်ပရိသတ်တွေကိုလည်းအညာကျေးဇူးများကြီးတင်ပါတယ်လို့ဟုတ်ကဲ့